ตาดีอยู่ไหนบ้างมั้ยล่ะสุดแล้วเราจะจากินที่เองเองเนี่ยมาจี้ย่าเรามาป่ะแกเราจะดิเล้งตัวได้ปုံตรงจี้มั้ยဆိုရှင်လဲปุ๊บป้ากูบ่าတော့မိကုံနေနဲ့ support ပေးမဲ့အနေထားတော့ရှိတယ်အဲ့တော့ဒီ Selina နဲ့ Trap ဒီဘာညာနဲ့ပဲဒီ Maxman Potato စားဖို့အတွက်တော့ Vibe ကိုတော့ဘာမျိုးကုညီပေးမဲ့အနေထား channel ဒီနှစ်ကောင်တော့ဒီ site link တွေကိုပဲတွားပြီးတော့နည်းနည်းလေး vision တော့ပြတော့ပြထားတယ်ဗျာကြည့်ရတော့အောက်လမ်းမှာရှိနေ cloud ရဲ့ red buff ကိုနည်းနည်းလေး red ချင်နေတဲ့သဘောမှာရှိရလို့ပြော Evo JP ရဲ့အဲဂျုံနေမှာရှိရကိုတိရဲလုံးဝဒီကြောက်ကြုံမြင်တာနဲ့အချုံနေမှာဒီကောင်အစားနေဒါပေမဲ့အပြင်ထွက်သွားတာဒီကောင် vision ရပေါ်သွားတာကဲမာရှာသူ့မှာဘာမှလည်းမပါဘဲနဲ့ပလိန်လာပြီးအချိန်လာဖြုံးတယ် execute အိုးတို့ပဲတော်ပြီးသွေးတော့ငုံသွားပြီဆိုရင်မှ first block ကိုပေးရပြီလွတ်ပြောင်းလိုက်တာအော် error မှာဆက်ဆက်ပြောလုံးဝပါစင်ကိုတော့အဲ့လိုမထိတိတော့သွားစလို့မရအောင်နော်သူ့မှာဘာ retreat မှမပေါ့ဒါပေမဲ့သူ့လိုချင်တဲ့ပုံစံတစ်ခုအဆင်ပြေသွားခဲ့တယ် buff ကို draw ရရသွားတယ်အဲ့တော့ဘာပြောဒီ mass mass cloud ကအဲ့လိုဒီဗတ်မြားရဲ့အခြေမျိုးမှာအားလေးကင်းရနည်းနည်းလေးသူတို့အတွက်ကတော့စိတ်ချမ်းသာတာဖြစ်သွားမှာပါဟုတ်ပါတယ်အဓိကတော့ mass mass buff ကိုသွားနှောက်တာသွားနှောက်တဲ့ဒီရွယ်ချက်လေးကတော့အောင်မြင်သွားခဲ့ပါတော့ဟုတ်တယ်ရှင့်နေရော pokemon ကျွန်သွားတာလေးကတော့တိတ်တော့မကြိုက်လောက်အဲဒါပေမဲ့လည်းတို့ပေမဲ့လည်းပေါ့လေ mass mass မရဘဲနဲ့တခြားလူရသွားတာဖြစ်တဲ့အတွက်တခြားအဲ့လိုပြန်လို့ဒီအကောင့်နဲ့ပဲပြန်လဲကြည့်မယ်ဆိုတော့ကျွန်တော်သူတေသွားခဲ့တာတော့ဒီ maximum ban မရဘူးလို့ပြောရမှာပဲဗောနော်အဲ့တော့လေဒီကမှာထပ်ပြီးတော့ error နည်းနည်းလေးဘောင်းတင်မလုံးရင်ပဲလေခွေးလိုက်ခဲ့တဲ့ဒဏ်လဲနားတော့နာနေတော့မယ်ဆိုတော့အပေါ်လမ်းမှာစိုးပါညာလဲကြံနေတော့ s မလာတာအစင်းတော့မပြေဘူးဗျဟုတ်ကဲ့ပါ research ကတော့အာလီမာနဲ့ hero k နှစ်ကောင်ရရှိထားတဲ့တဲ့နည်းနည်းလေးထိမ့်ပြီးတော့ ac တတရရာ pressure ကိုပြဖြည်းဖြည်းချင်းပေးလို့ရတယ်ဒါပေမဲ့ evolve ရဲ့ pressure ကဟီရိုကေသူပေးလိုက်ရပြီမဲ့ရက်တော့မှာမဟုတ်ဘူးစာနာကြံကျင်နေနော်ပြီးတော့ဒီဟာစလီနာရဲ့ trap တွေပြီးလို့ရှင်ဒီပုပ်ပိုင်းကူပါထရလာတော့မသိဘူးနော်သူတို့ကတော့ဒီတစ်ဖက်က blue band နာမှာ vision နှစ်ခုတောင်ယူထားတယ်အဲ့တော့အောက်လမ်းမှာထပ်ပြီးတော့ပဲဒီဘောင်းသင်းမလုံးမိတဲ့အနောက်မှာဒီ aeron တော်တော်လေးတော့သွေးတော့ gain ဒါပေမဲ့ flick ကခုံသွားပြီးတော့ပဲ cloud ရဲ့ ultimate စောစစ်စီပဲဒီပရမောက်ဆုံး ad ကိုတော့ဘာမှမပါပဲတုံးလိုက်ရပြီဗျတဖက်ကပြန်ပြီးပြေးတော့တာကလည်း SK ကနည်းနည်းများရပေါ့နော်စောစောကခုခုရပါစင်ဘောရဲ့အောက်မှာနေဒီဆလိနာအနေနဲ့လွတ်မြောက်အောင်ပြေးလိုက်နိုင်တယ်ဆိုရင်ဒါပြီးသွားပြီအဓိကအဲ့ဒါလေးပဲဒီဘောင်စင်ဘောလုံးနေတဲ့အချိန်ဟိုအပေါ်မြောက်တဲ့အချိန်မှာပြန်ပြီးရအောင်ထွက်သွားတာလေးကအဆင်ပြေတယ်အဲ့တော့ဒီကမှာစိုးသူမှဒီတဖက်ကကြာ level 4တွေပဲမရသေးဘူးဆိုတော့လည်းနည်းနည်းဖမ်းရတာတော့ခက်တော့ခက်တယ်ဗျအဲစိုးကတော့ Trezala Ejime ရသွားပြီဖြစ်တဲ့ penalty zone ကိုဘယ်နာမှခင်းမလဲသူ့ရဲ့အဝင်ထွက်လေးကိုကြည့်ရမယ်ပြောရင်းဆိုရင်မှလည်း Jason သူကသူလည်း ultimate ရရှိသွားခဲ့ပါပြီသူတို့လေ why မျိုးလောက်ကြံမှုတဲ့မင်းမှာတော်တော်လေးစောင့်နေမိမယ်လေဒီ Selina S stand နဲ့လွဲသွားပြီသူ့ရဲ့ဒီဟို Evo Soul ရဲ့ AT ဒီ penalty zone ကလည်းပေးဖို့ကလည်းနည်းနည်းလေးဒီတစ်ဖက်ကတက်နေပြီပဲဆိုတော့သူတို့လည်းတိတ်ပြီးမပေးကျင်သေးဘူးပြအဲ့တော့အပေါ်နှံ့ပြန်ပြီးတက်သွားရင်းနဲ့ပဲအောက်လမ်းမှာ Marsha ကုနက်ကဒီ Joe ကိုသူ solo ကြီးမှောက်လာရေတိတ်တော့ပြောစရာမကောင်းဘူးပြဟုတ်ကဲ့ပါ Joe ကခုနကတော့ဒီသွေးတဝက်ကြော်ကြော်ရှိနေသေးတယ်တော့သူ recall ခေါ်ပြီးတော့အိမ်ပြန်သွားတာလေးရောတွေးလိုက်ရတယ်ပေါ့နော်အခုချိန်မှာဆိုတော့ပထမအဦးဆုံး starter စတင်ပြီးတော့ထွက်လာခဲ့ပြီဖြစ်ပါအဲ့ဒီမှာဆိုအကူဖရာပြင်းဝင်တယ်ဒီကောင်နဲ့ပဲ Selina ကိုပြန်ပြီးတော့ try ပေးထားပါတယ်ကဲတော့ Viper Carter AD ရောနောက်က Airline 4ရဲ့ Blade Blazing မှာပါဆိုနောက်မှာတော့ Hero Kit တကောင် Instant Time နဲ့ပြတ်ဝိုင်းနေမှာတွားပြီးအနေနဲ့မှာနည်းနည်း Position ဂျုံနေစာနာတခွေးဝိုင်းမှာကိုက်နေ Damage ကြားထဲမှာနေပုံပြီးမပြန်ပြီးတော့ Damage ပေးခြင်းမြင်မြင်နဲ့ Cloud က Damage ကပုံပြီးများနေဆိုနောက်မှာတော့ JP ရဲ့ပုတ်ပန်းကူပါလေးပေါ့ဝိုင်းမှာလုံးဖို့ကြိုးစားနေပုတ်ပန်းကသူပြေးသွားတဲ့ဘက်ကနည်းနည်းလေးလွဲသွားရဆိုနေမှာနော် Level 1တစ်ချက် Physical Solution တော့ Damage ကတော့လောက်နေတော့မှာပဲโอเคဒီဘက်ထဲမှာဆိုတော့ရှင်းရတယ်အဖွဲ့ authorize လာ penalty zone ဆိုရဲနောက်မှာဆိုရင်တော့အနောက်ကနေပြီး SYC တောက်လျှောက်သူကလည်း damage တွေပေးနေကြပါခဲ့ပါသေးတယ်ပြေးမှာเนาะပြေးမှာเนาะမရဘူးမရသူတို့ဘယ်တဲ့ဆိုင်ရပြပထမဆုံးတေသွားတဲ့ aeron ရဲ့ဒီ slinger ကြီးပါပြန်ပြီးတော့ထွက်ပြီးတော့ဘယ်တဲ့ပါပြန်ပြီးတော့ဆိုင်ရတဲ့အချိန်ကြီးပါရောက်တယ်ဗောနော်တနေ့တော်တော်ကြာသွားတယ်ဒီဘက်ထဲကတေသွားတဲ့ကောင်တော့ပြန်လာခဲ့ပြီဆိုဘာတဲ့ပြန်လာ join နေဆိုဒါပေမဲ့လေပြောမယ်ဆိုရင် Jason သူ့ရဲ့အဝင်ထွက်နဲ့တကောင်ရတကောင်ဖြောက်လိုက်တဲ့အနေထားကလည်းတော်တော်ကောင်းသွားခဲ့သူဖြောက်တာလည်း Selina ဆိုတော့ battery မှာ damage တော်တော်ပေးနိုင်တယ်အထဲမှာပါတယ်အနှောင့်ကောင်ပေါ့အဲတော့သူ့ကိုအရင်ဆုံးဖြောက်လိုက်တယ်ကျန်တဲ့ hero တွေပြန်ပြီးတော့နောက်မှ AC light ယူလိုက်တာတကယ်လည်းတော်တော်အဆင်ပြေတယ်ပေါ့နောက်ပုပ်ပုကူပါရဲ့ကူပါလေးကလေဟောပဲဒီကာချောင်ပဲလိုက်ကြိုက်နေဟွန်းဒီပထမဆုံးတေသွားတဲ့ပုံစံကလည်းဒီဟိုဂျက်ဆန်ရဲ့ဒီဘောင်းဒီ level 1ဘောင်းတင်ပေါ်ရေးကြားထဲမှာကာတာပါထပ်ပြီးတော့ AD Mage ကဆွဲလိုက်တော့ဒီဆလီနာတော့ဒါတော့တေရမှာပဲတေရတော့မှသူကတန်အောင်တန်သွားစီပဲ AD Mage 3ခုနဲ့သူကတေသွားတာဆိုတော့ဘာပြောတော့အထာတော့အဆင်ပြေတယ်ဒါပေမဲ့တာဝါလုံးဝမရသေးဘူး Hiroki တာထပ်ပြီးတော့မြစ်မှာကာတာတေသုံးရတော့ကြောက်ကဘလက်ဆင်းဝင်သွားပြီးတော့ခွင်းနဲ့စတန်ဒါကြားထဲမှာနောက်ကနေပြီးတော့ Carry Potato ကိုရှယ်ပစ်ခိုင်းကနာနေပဲပြန်တော့ကြိုးစားလိုက်ပါတယ်အဲ့တော့လေဒီကမှာ Star Moon 2မဲ့တော့ Pokemon Physical Silent နေကြားထဲမှာ3အောင်တိုင်ပြီးတော့တေသုံးသွားပါဗျာ Wow ကဲဒီချိန်မှာဆိုတော့ evolve သူတို့တော်တော်လေးကိုလုံးပြနိုင်ခဲ့ပြီ။နောက်စစအဲ့တွဲလုံးကတော့အဓိကဒီတွဲလုံးက
ต่อเจ้าลูกยาวไปโอเคในวัยอ่ะกล้องก็เบลเซียนวิวปุ๊บไปกูบาร์ดิคือพยายามจะดิสแตนซ์ไปว่าเราโอ้ก็เนเน่ต้องว่าไอ้เจ้ามันเอากันเนี่ยดิฟอลโลเวอร์ดิสแตนซ์เนี่ยท้าวชาวดิบเว้ยเนาะตลอดเลยสิ้นปีเลยเปล่าปุ๊บกูบาร์เนี่ยไอ้ซาลีนาตัวเราอ่ะดิตรุ่ยดิปวยตะคู่ลงหน่องนี่แกวะเนาะแกดิคาสนะตัดเตอร์ยาวไว้ตะตายาเมียเลยเนาะแล้วดิโจ๊กก็แดเมจก็ตัวมาจังไงนะจี้ตัวดิโมจังไงกองนี่ซ่าอ่ะตู้ตะก็ลงอีซี่ขึ้นนี่ลงมั้ยแต่ว่ามาทับพี่แล้วตรุ่ยอปอลล่าฟาสต์อ่ะบ่อยังย่าดา Evo LT อ่ะยังย่าตัวดาเปียอืมโจ๊กก็ตัวมัสมาแท้ทาวเนาะตัวเนี่ยลงอ่ะถองซ่อดาเว้ยโอเคเจสันเปลี่ยนพี่ปี้ไล่บอลซมอนได้อยู่นอกกันไปคูปาไลค์ไก่เนี่ยนอกมาโอเคซารีนาเอโรเนี่ยดาวช็อตโอ้จนทั่วล่ะพี่สนน้องคอบีบอลโหไปอยู่อ่ะทีโอเออแล้วดีแตนน่ะกองเนาะดาวช็อตดิซารีนาโหไปจีนอกนี่มีเอสมาราสตาร์มบาญาเนี่ยปุ๊บปั้นกูอ่ะพี่รอเทนน่ะสู้เลยมั้ยแล้วซู้แหละเอดีดีตัวเปเนลตี้ซองอ่ะคุณก็ตะคาเว้ยเมียได้เลยป่ะเนาะเออดีกว่าแทบพี่รอเป้พุตั๊กก็เลยตั๊กก็หนีได้ปုံนั้นตลอดเลยจะเจ๊ดรอดิเอดิเมคเคมอ่ะยังอเส้นไม่ปี้ได้อูยซู้ตู้เนี่ยดิเปเนลตี้ซองอ่ะအဓိကဒါသတိထားပြီးခင်းရမယ်ထင်မှာပါရယ်ဗောနော် Asmodor ခုနကခင်းမိရယ်ဆိုပေမဲ့ Asmodor purify နဲ့ပြန်ပြီးလွတ်သွားတာလေးရှိတယ်။ဒါပေမဲ့ Asmodor ကလွယ်ရင်ကျန်တဲ့ကောင်သူဘဲကောင်ခင်းခင်းအေးဆေးပဲ။အဲ့တော့အောက်လဲမှာ Jawer ကတော်တော်လေးလဲ space လဲရှားရတယ်။ space လဲတော်တော်လေးလဲရတယ်ဗောနော်။ဒါမှမဟုတ်သူ့ရဲ့ lane ကိုဘယ်သူမှလိုက်ရော defend လုပ်ဘူးဆိုတော့လဲ first tower ပြန်မသိနိုင်နေပဲဒီကမှာ Asmodor တော့ခွေးတွေ wipe လို့ကတ်နေပြီး threat တွေပဲပါဆိုနေမယ်။ damage ကတော့မလောက်သေးပါဘူး။ဟုတ်ကဲ့ပါ။ stamina သုံးပြီးတော့ပါ။နောက်ထပ်ပြန်ဆုတ်ပါတဲ့အနေထားလေးရောရှိနေခဲ့ပါတယ်။အခု researcher ဘက်က attacking email လာဆိုလဲမဟုတ်ဘူး။ evolve ဘက်က evolve ဘက်က attacking email လာဆိုတော့လဲမဟုတ်ဘူး။နှစ်ဖက်စလုံးကအပြန်အလှန်ရရင်ရတယ်လို့ဘယ်တော့ဖွင့်ပြီးတော့เอ้ยมาซ้อมมีดบาซมอนเปียบไปดานอกเลย L4 ดาเมจกูตัวดอกช็อตไม่ไปอูเนาะตัวไลซ่าเนี่ยปုံจันမျိုးนี้ตัวไม่เปียบพูดถึงโหลถึงมาเลยอ๋ออนาคตมากาจาวินแน่ว่ะดาเมจจะชิ้นเปลี่ยนไปเตยซ้อมว่ะตัวรู้เนี่ยทราเวลฟาสต์ว่ะทรานเวย์โหรอเอดิเมฟลีกไกมาต้มพี่แล้วไปเดบเกมคลาวดาวมาทับพี่แล้วจอแบกเอดิเมเนี่ยจะปะเตโดทับพี่แล้วไปทราเวลเคเนี่ยอดูเวดีมามาเนาะ L4 ตัวลูกกว่านี่ยาวไว้ဆိုတော့เจ้าเนาะตัวรู้เปลี่ยนไปแล้วดิฮีโร่ของฮีโร่เก3กองที่เปลี่ยนไปยัดฉีทาบาไปကိုချေမှာကျွန်တော်ကူပါလေးကိုစားသုံးလိုက်ပြီးတော့မီလန်ယာဖတ်စတာဝါကိုတတိုင်းရရိုက်နေခဲ့ပြီ researcher ကဲ second tower ကိုဒီမှာထပ်ပြီးတော့ change ချအောင်မယ်ဒီ tower ကိုကာဖို့အတွက်ကလောလောဆယ်ထိရတော့ပေါ့ပေါ့ကူပါပဲရှိသေးတယ်တော့ Jason sorry Javier အနောက်ထိကိုသူပြန်ဆုံနေအောင်မယ် mega tower တော့ဘယ်လိုမှတော့ရနိုင်စရာအကြောင်းတော့မရှိဘူးခုချိန်မှာကျွန်တော် let's start ထွက်နေခဲ့ပါပြီအဲ့မတက်တဲ့ဒီပိုင်းလည်းပေါ်နေပြီဆိုတော့နေတဲ့ကျွန်တော်တို့ဒီတင်းတော့ဘက်ကတော့ဒီဘက်မှာတော့တိတိစားလေးပဲ 3k လောက်ဒီဘက်စားကြမှာကပို့ပြီးတော့တာတယ်ပြီးတော့လေဒီခါနောက်ဆုံးတက်တဲ့ဒီပိုင်းတွေကိုလည်းဝင်ပြီးတော့ cloud ကလုံနေနေပဲခုနက trapage ရလိုက်တာ ROI 4အတွက်အများကြီးပို့ပြီးတော့အဆင်ပြေသွားစေတယ်ဘောင်နီဟန်နာလေးဟုတ်တယ်အချင်းမဟုတ်ဘူးဘောင်နီဟန်နာကို trapage ဆိုတော့တော်တော်တိတ်တာပါ network ကသာ6300ဖြစ်သွားပြီ level 12ဖြစ်သွားပြီဒီမှာ curry level 10မှချီသေးရဟုတ်တယ် network ပိုင်းအရာကတော့ curry က4800 6500 6500တော်တော်ကွာပါကြီးဟုတ်တယ်ဒီမဟန္တာပြင်သူ့အနေနဲ့ Grand Staff ကိုပါလောက basic item ဆုံးလို့မကောက်ပြီးပါပြီးသွားပြီပြောရင်ဆိုရင်မှာတစ်ဖက်မှာဆိုတော့ career ကတော့သူ LS ဘက်တစ်ခုပဲပြီးသေးရဲ့ဆိုတော့တိတ်တော့အဲ့ဒါအကြီးနှစ်ကွက်နဲ့တကွက်ကအဲ့ဒါကွက်စားတော့တွက်အကွာနေပြီပေါ့နော် management နဲ့ကောင်ကနည်းနည်းတော့ farming space ကတော့ပြန်လည်ပြီးတော့လိုအပ်သွားတဲ့အနေအထားရှိပါတယ် Evolve နေတဲ့အနောက်မှာချင်းစင်ဝင်သွားတာလေလှတယ်ဒါပေမဲ့စရုံပဲစတာအဆုံးတတ်ဖို့တော့မစူးစားခဲ့ဘူးကဲတော့ဒီကောင်နည်းနည်းလေးဒီ Soul Treasure ဒီဘက်မှာဘာမှတိတ်ပြီးလောက်ခွင့်မရဘူးသူရဲ့ဒီ KD ကိုကြည့်မြင်တယ်တော်တော်လေးသိတာရယ် 011 ဆိုတော့အဲ့လောက်တိဘာမှလောက်ခွင့်မရတာကျင်းနေနေနဲ့ပဲ Apollo First Tower နဲ့ဒီ Outland Second Tower ကိုတော့နည်းနည်းလေးလူသူခွဲပြီးတော့ပဲ RST ပြန်ပြီးတော့ရအောင်ယူထားပါပြီโอเคป่ะအခုချိန်မှာဆိုတော့အောက်လမ်းမှာတော့ SYNC versus Pokemon ရှိနေခဲ့တဲ့အချိန်မှာအပေါ်မှာ 4 versus 4 battle ရဆိုင်ကြတော့မယ်ဂျော့အိုးကူဖရာမြောက်ကံအဲ့တော့ Treasurer Penalty Zone ဝင်တော့ဝင်သွားရဆိုပေမဲ့လေ Penalty Zone ကြားမှာဘာမှစဖြစ်သွားခဲ့ဘူးခင်းတော့ခင်းလိုက်တယ်ပတိကင်မှာခင်းလိုက်တယ်သူတေးဘူးကတော့မှ distance ထွက်သွားပြီဆိုတော့ကြောင်းဒီကမှာ tower အဲ့ဒီမှာဝင်ပြီးတော့စာနာဝင်ပြီးတော့ဖမ်းမင်းနေနေအပေါ်လဲအောက်လဲမထပ်ပြီးတော့ပဲဒီကဘောင်သင်ဘောကြီးလုံးနေတဲ့ကြားထဲမှာ Hero Kit နှစ်ကောင်လုံးပြန်လည်ရရှိလိုက်ရင်လည်းပဲ JP ရဲ့မှာပေးလိုက်ရပါပြီတကူတတိထားမိလားမသိခုနကခူဖရာဟောဝင်သွားပြီးတော့ကရီကိုမင်းတော့မှာကရီကိုပဲအတင်းလိုက်တတ်ဖို့မစိုးစားဘူးဘတ်အနောက်မှာရှိအဓိကအေရွန်ကအဓိကထားနေတာဟုတ်တယ်ตู้ตู้อิญญ่าไอ้ตุ้ยอ่ะเนี่ยเอดิเมทดูชื่อเหมียอกုံต้มพี่รอผับล่ะเนาะไปบ่ไอ้นอกก็นี่มาดิดาวช็อตสแตนนิ่งปี้ไหนน่ะสโลดีกองตะกองแม้ชื่อนะไอ้โลเฉยนี่นู่นมาดินอกก็ซัพพอร์ตอิญวินพี่รอตรุย่างผัดเดเอเชียแกเรนโจราบอลลีบอลนี่ปุ๊บพี่รอมาเอซใส่เมนี่ไปตัดเดไม่เลยครับเกมรู้ว่าเราตลอดไม่นี่เลยพี่ถ้าแต่ตัวเนี่ยดรักก็ซะตลอดเลยติดตาไปตัวดิเกมนี่มัน2มาจ้ะตะพักก็อีโวก็เนเน่ดรักก็ซันติดหาเลยป่าတော့ป่าเลยโอเคดีซันติดหมู่นี่จ้ามาสรแล้วโทเทลเน็ตเวิร์คก็တော့9000ทีกว่าได้เกมเนี่ยဖြစ်ไปเลย9000ทีๆๆกว่านี่แกไปแล้วฮีโร่กิลก็เลยเออ3600ก็โหดเลย2000ทีๆอยู่ตัวคนกับทีๆกว่านี่แกทาวเวอร์ไปอย่ามาဆိုရင်แหละอีโวก็ดไดไม่ยัดหาไปแกไอ้คู่เฉยมาสรเนาะเฟิร์สล็อกစာပြီးတော့အေးအေးဆေးဆေးပဲတက်လို့ရတယ်နာနာပြီးတက်လို့ရတယ်
อ่ะแบบจ๊อกก็ดีกลัวก็ว่าตัวตู้เต็มมาฟาซงเนี่ยส่วนจะเอาแบบดีนักกองตัวเล่มมาส่วนเช่นล้อล้อว่าตัวเล่นเนี่ยนะเราเอาล้านสักกันตัวมาทับพี่เอาไปเอาล้านสิเต็มมาพี่เอาไปป่วยเนี่ยเซมเนี่ยมาตัวว่าเช่าล้อมาโอเคป่ะล็อกก็เราไม่เนี่ยท็อปกันนี่ทว่าลาบุรุษปุ่มย้ายหรือว่าเทมเนี่ยเนาะแล้วส่วนเอากันนี่พี่เอาเล่นแล้วก็ลาบุรุษชัวร์สุดเลยเล่นพี่ตายตีกันอ่ะเนี่ยเอาแล้วเนี่ยเยอะๆเดี๋ยวมันเลยเอาเป็นลาบุ่มย้ายไปตัวดีโอเมก้าส่วนนี้ถ้าจะเราโอ้ดีว่าแสดงแต่ว่าตรงว่าไม่ใช่เนี่ยนี่ดามาตัวเช่นเนาะโดนไปเลยไม่กันได้แต่แม้ในกูฟราเชียนเปียวาบีมีต้องมีบอมจุไลดีมันตีบอมกูจะเชื่อตัวไปด้วยจนดีชงเนี่ยมาดีเฟสเกอร์ไซน์เนี่ยบ้านยานเนี่ยไปตัวเขาเนี่ยปีพี่ไลด์ดอกซินจิวายเนี่ยอีบอสตัวเราจะเราเก่าหน้าบีโอเคตัวนี้เนี่ยก็จะกินลายสูบไปมันลดลายเนี่ยสมมติว่า four versus five ตัวเดฟเฟนซ์ยามาซินจิเรชิมามาชาตูแต่แม้จะไปโอ้สมมติว่า three man แกเราเก่ากันเบลเลอร์เว้ยจัตโตรี่ตัวอีไทนี่เนี่ยไปเช็คเช็คแม่ดีเจ้าว่าเดี๋ยวมาทับพี่เอาไปน้องกันวิจาวว่าเราเปลี่ยนเป็นเสื้อทาร์สโซนี่ไหมแล้วว่าเราเมย์กับตาว่าปุ๊บอุตส่าห์ไปเราใช้ด้วยส่วนจานเราเมย์กับตาว่าใช้เลยสู้มาทับพี่เอาฟลิกกันไปเข้าหน้าโซนี่ไหมเลยคลาวด์แอนด์สโตรปีเป็นอันดูแบบเอาไว้ฟูตัวเดียวเลยมาดูตรงไหนตัวนี้เล็กก้อนเลยส่วนอโปแล้วแม่ก้าวว่าตัวนี้นั่นที่คุยพี่เราโลจินีบาดีเดแกได้มาตัวพี่เราคุยอ่ะโชว์ไลน์สลีนแอนด์สแตนโชว์ไลน์เนี่ยตัวพี่เราจะใช้แม่เอาไว้ฟูปีใหญ่ส่วนน้องว่าเอสไฟแอนซีเอาแล้วมาเราเนี่ยตัวใหญ่ยันเราดิสเปิลก็ต้องจับพี่เราไปแม่ก็ตาวเราตัวที่ไหนเราชอบทำพี่บาดีเลยสตาร์มอนเจวิโอว่าเปลี่ยนมีเปลี่ยนอะไรอะไรบ้างบ้างทำพี่แม่เลยดีแม่ก็ตาวตัวนั้นแน่แก่ไหนมีสุดอ่ะเช่นมีโคบิโอชูรูเราอย่างนี้บาดีเลยโอเคคุณนักก็ไปได้เนาะเอสมาตัวโตกว่าละตัวโตกว่าทำพี่แม่เลยทำพี่แม่เลยအခုချိန်မှာမပေါ်လာဆယ်လီနာဘာကြောင့်သူတို့အရင်ဆုံးရွေးရွေးရှာပြီးတော့ဖောက်နေခဲ့လဲဆိုတာပေါ်လာတယ်သူ့လက်ချက်နဲ့ပဲဆိုတော့ cloud တည်သွားတာအရာဒီကောင်လည်းဒီအနောက်ကအကောင်တွေကိုပဲသူကလည်း stand ကိုလုံးဝ share ပြစ်တာဆိုတော့ main span တစ်ကောင်တော့ပဲအနောက်မှာနေကျွန်တဲ့ကောင်လည်းအကုန်လုံးခေါင်းတိုးပြီးတော့အရှိမဘယ်တဲကိုဖွင့်မရတဲ့ကောင်တွေဆိုတော့နောက်ကကျန်နေသေးတဲ့ main span တို့ကဒီကောင်အများကြီးအန်နေဖြစ်နိုင်တယ်ဗျဟုတ်ပါတယ်ဒါမှမဟုတ်အနောက်ကနေပြော damage ပေးမဲ့ curry မပေါ့ဟိုကူပါနဲ့အဲ့ဆယ်လီနာနဲ့နှစ်ကောင်နဲ့လှုပ်ရှားသွားတာကဲမေဂါကတော့တလန်းပေးလိုက်ရတယ်နောက်တလန်းလည်းရှိုင်းနေနေရယ်ဆိုတော့ boss အနေနဲ့ဒီ defensive မှာတော့အောင်မြင်သွားခဲ့ပါတယ်သူတို့လည်းမေဂါကိုပေးရိုက်လိုက်တယ် hero တွေကိုတော့ပြန်ပြီးတော့ပေးအာပြန်ယူခဲ့တယ်ပေါ့အမေဒီ9ယောက်4ယောက်ဆိုင်တဲ့အချိန်မှာဒီ S Mine Starmon 3 man လေးကသွားပြီးတော့အဆင်ပြေတော့နောက်ကနေပါဒီ law of ပပညာလည်းဒီ mega tower ရိုက်ခွင့်ရလိုက်တယ်အဲ့တော့မှသူတို့ကလိန်နေနေနေလေးခွဲပြီးတော့ပဲဒီတနိုင်တလောက် tower သွေးလျှော့ရယ်ဆိုတဲ့အချိန်မျိုးလေးကတော့ဒီ RST သူတို့ရဲ့ game number 2ရဲ့ဒီ strategy လေးကပို့ပြီးတော့ထားကြတယ်ပေါ့နော်ဟုတ်ကဲ့ပါ RC အနေနဲ့ကတော့အခုချိန်မှာသူတို့ battle တစ်ခုလောက်တော့စတော့တော့မအောင်မြင်လိုက်ဘူးဆိုပေမဲ့လည်းအေးစင်းနေလို့ရသေးတယ်သူတို့မှာ first tower နှစ်တိုင်းတော့မကြံသေးတယ်ဟုတ်တယ်ဟုတ်ကဲ့အားသာတည်း first tower တွေမကြိုးသေးတာတော်တော်ဆိုးတယ်ဗျ evos တော့ပဲနောက်ထပ်15မိနစ်ကြော်သွားရင်တော့ battle fail လို့လုံးဝမရတော့ဘူးဟုတ်တယ်အဲ့ဒီချိန်ကတည်ရတယ်လေကင်းရဲ့တစ်ချက်အ fail ဟာဆိုရင်တော့ကိုယ်ကဒေဝမလို့ရှင်နဲ့တွေ့ခဲ့တဲ့အတိုင်းပဲကျွန်တော်တို့ဒီ mass man တပွဲလုံးဒီ carrying အဆင်ပြေခဲ့ဒါပေမဲ့သူတေဝရတစ်ချိန်ကသူအသင်ရှုံးဝမ်းအချိန်ဖြစ်နေတယ်။ဒါပြီးတော့ trend way လောက intro ကတော့တော်တော်လေး match ပြီးတော့ထိမိတဲ့အချိန်မှာ so way သူရဲ့ဒီ penalty zone ကမိုက်တယ်ဒါပေမဲ့ဒီဘက်ကနေပြီးတော့ airline ကိုပြတဲ့ damage ကပို့ပြီးတော့များနေနေပဲစာနာနဲ့ပြန်ပြီးတော့ trade out trade ထားဆိုနေမယ်သူတို့ဒီကမှာ aspa မှာပြန်ပြီးတော့ဘတ်လာပါပြီ။ခုချိန်မှာဆိုတော့ evolve အနေနဲ့လုံးဝ၄ကောင်ပေါင်းပြီးတော့ပါနောက်ကနေ pressure ပြန်ပြီးတော့ dodge out လိုက်ပြီးတော့ပေးနေခဲ့ကြတယ်။အထူးသဖြင့်တော့စာနာတည်သွားရင်လည်းသူတို့ဒီပေါ့ဘိန်းတမိတ်ကျတော့တကောင်လေးကပြန်ပြီးတော့ဒီကောင် damage zone ညာဆိုတော့ဒီကောင်ရဲ့ဒီ level 1 2ကြားထဲမှာတကောင်အသေးချာပြောက်ပြက်ကိုပြက်တယ်အဲ့တော့မှထပ်ပြီးတော့အနောက်က airline 4သူတို့ဒီနည်းနည်းလေးတော့ဒီကောင်မှာ evo edge သူတို့ဒီ first tower ယူဖို့ traitor ဆိုနေနေပဲ make first tower ပေါ့တော့ပပိုင်းကူပါရောင်းယူပေးထားပါပြီကူပါလေးကတော့သူ့ကိုအနာခံပြီးတော့ minion wave ကိုလိုက်ထည့်ရတယ်လေတော့တော်တော်ကောင်းတယ်အွန်လိုင်းမှာ mega tower ကို mega tower ရိုက်တော့ပြန်ကောက်ဖို့အတွက်ကိုတော့အသွာ trisla အသွာမှာ line နှောင့်နေ sy ဒေါက်လျှောက် line နှောင့်နေရဲ့သူ့ရဲ့အနောက်ကတော့တကယ်ကိုအဆင်ပြေသွားခဲ့ပါအဆင်ပြေ hero game ပါယူလို့ရတယ်ဗျ good အဲအဲ့တော့ jb ရဲ့ပါထပ်ပြီးတော့ parcel ပေးရဖို့တော့ရှိနေပြီးတော့ပပန်းကူပါပြက်ဝိုက်ဒါမှမထပ်ပြီးတော့နောက်ကနေ aeron stand ပြီးတဲ့ trading ကြားထဲမှာအကောင်းဆုံးမဲ့ ry4 position change ပြီးတော့ပြန်ပြီးတော့ပြစ်နေရဆိုနေမယ်လေရှေ့က trap နေတဲ့နေ့မှာချက်ချင်းပြန်ပြီးတော့ butt ပါလေဗျကောင်းလိုက်တဲ့အေရွန်ဘာပဲပြောသူ့နေတဲ့တကောင်နဲ့တုံးအောင်ချိုင်းမှာကောက်ကိုအေဝန်4ကိုလိုက်ယူဖို့ကြိုးစားသူ့ဒါမိတ်ဘယ်လောက်ထွက်လဲဆိုတာပြရတာတော်တော်လေးရောမိုက်တယ်တို့ပဲမယ်လေတို့ပဲမယ်လေသူ့ရဲ့ကုတ်ချက်ကလုံးဝအဆင်မပြေတော့ခဲ့ဘူးပေါ့နော်အဲ့တော့ဘာပြောဒီ cloud နဲ့အတူပဲတို့ရဲ့ဒီ asma first pick ကတော်တော်လေးလုံး